ထိုင်းနိုင်ငံအလဲပိုင်းမှာဆယ်စုနှစ်တခုကျော်ဇက်မြုပ်နေထိုင်လာတဲ့ဂျပန်ယာကူဇာဂိုင်းကောင်းဆောင်ဟောင်းတဟူအားနောက်ဆုံးတော့ဂိုင်းသားချင်းတပ်ဖြတ်မှုနဲ့ဖမ်းခံလိုက်ရပြီဖြစ်တယ်လို့ဇန်နဝါရီလ17ရက်နေ့မှာရဲကပြောပါတယ်။ရှီနေဟာရုရှီယာဤဆိုသူတရားခဏ်ဟာယာမာဂူချီယာကူဇာဂိုင်းကောင်းဆောင်ဟောင်းဖြစ်ပြီးဂျပန်မှာ2003ခုနှစ်ကသူ့ပြိုင်ဘက်ကိုတပ်ဖြတ်မှုနဲ့တရားစွဲခံထားရပါတယ်။အသက်84နှစ်အရွယ်တရားခဏ်ရှီနေဟာရုရှီအာရီကိုဘန်ကောက်မြို့ကနေ145ကီလိုမီတာအကွာလော့ဖူရီပြည်နယ်ဆေးမှာဇန်နဝါရီလ10ရက်နေ့ကဖမ်းဆီးခဲ့တာဖြစ်ပါတယ်။ရှီနေဟာရုရှီအာရီဆိုသူယာကူဇာဂိုင်းကောင်းဆောင်ဟောင်းဟာ2005ခုနှစ်ကထိုင်းနိုင်ငံကိုခိုးဝင်လာတာဖြစ်ပြီးလော့ဖူရီနယ်မှာဇက်မြုပ်နေလာခဲ့တာဖြစ်ကြောင်းရဲကပြောတယ်လို့ဇန်နဝါရီလ17ရက်နေ့စင်ဝါသတင်းမှာဖော်ပြထားပါတယ်။ဒီသတင်းကိုတဲဆူအောင်ကပါတာပြန်ဆိုထားပြီးတင်ဆက်သူကျမမျက်စုခိုင်ပါ။